ဒီမိုကရေစီရရှိရေးရုံးရေးရုံးရေးဒီမိုကရေစီရရှိရေးရုံးရေးရုံးရေးဒီမိုကရေစီရရှိရေးတနတ်ထုတ်ပုံမှာလာရောက်ကူပေါင်းဖြစ်တဲ့အကြောင်းကြားလေးပါတယ်ဒီကတော့ကျွန်တော်တို့ဟိုပြောရမယ်ဆိုလို့ရှိရင်မြန်မာတိုင်းနိုင်ငံလုံးပေါ့ဗျာကိုယ်လူတွေကိုလူတိုင်းလူတိုင်းမှာတော့ကိုယ့်ရဲ့ကိုယ်စီအိမ်ကလေးတွေရှိကြတယ်ကိုကဘုရားဆက်ပြီးတော့ဟိုကောင်းအောင်ကျွန်တော်တို့တီထောင်လို့အတွက်တိစောက်
ဒီနေ့ကျွန်တော်တို့ရဲ့အနာဂတ်ကိုရိုက်ချိုးပျက်စေတာဒါတွေကိုတို့လက်မှတ်ခံနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဒါလူပညာရှင်တွေကျွန်တော်တို့ရဲ့အကူတွေကျွန်တော်တို့ရဲ့ညီငယ်သမားတွေဒါတွေအားလုံးစုစုကြတော့မှအခုကျွန်တော်တို့ရဲ့ဆန္ဒတွေကိုထုတ်ပေါ်တာ Okay. ကျွန်တော်တို့ကတော့အစိုးရရဲ့ပြောပြသားပဲလေခင်ဗျာဒီပုဂ္ဂိုလ်များဒီကျွန်တော်တို့မဲပေးရွေးချယ်ပြီးသွားတော့မှကျွန်တော်တို့ကိုအုပ်ချုပ်စီမံခံခွဲဖို့အခွင့်အာဏာပေးထားတယ်လို့မဟုတ်ပါဘူးအဲဒီတော့ကြောင့်မလို့ကျွန်တော်တို့တင်ပြထားတဲ့အဆိုအတရမဟုတ်တဲ့အတွက်ကြောင့်မလို့တို့တွေထုတ်ပြန်တဲ့အမိန့်တွေညွှန်ကြားချက်တွေဒါတွေကိုကျွန်တော်အနေနဲ့လိုက်နာကြပါကြောင်းမရှိပါဘူး ဟုတ်ကဲ့ဒါတော့ဆွဲကြတဲ့ဟိုကဟိုဒါတော်တော်လေးကိုအချိန်မြင့်မခိုင်နဲ့ပုံမာတွေပေါ့ဗျာနောက်ထပ်ပြီးတော့ထပ်ဆွဲတဲ့ဟာတွေဆိုတာလည်းအချိန်မြင့်မခိုင်နဲ့ပုံမာတွေကြည့်ပဲပေါ့လေခုနကကျွန်တော်ပြောသလိုပါပဲကျွန်တော်တို့တွေအနေနဲ့ကတည့်ရဝင်အစိုးရတည့်ရအနေနဲ့အသီးမှမပြုတ်ထားတဲ့အတွက်ကြောင့်မလို့တို့တွေဘာတွေပဲလုပ်နေသည်ဖြစ်နေပါစေကျွန်တော်တို့ကတော့ဟိုခေါင်းလုံန
ဟုတ်အဲ့ဒီပါဝင်เนาะကျွန်တော်တို့နိုင်ငံတော်သမ္မတကြီးရောနောက်ပြီးတော့အဒီနေနဲ့တိုင်းဝန်ကြီးချုပ်တွေနောက်ပြီးတော့နိုင်ငံရေးရတက်ကြွလှူရှားတဲ့သူတွေအဲနောက်ဆုံးကိုပြောရမယ်ဆိုလို့ရှိရင်လူမှုရေးလုပ်နေကြတဲ့ပုံစံတွေဒီပုံစံတွေအကုန်လုံးဟိုပါအတင်းအဓမ္မဖန်ဆီးထိန်းသိမ်းထားရဲဆိုတော့ကျွန်တော်တို့ဒီနေ့လုံးဝလက်ခံနိုင်တဲ့နေရာမျိုးမရှိဘူးဒီပုံစံတွေကိုချွင်းချက်မရှိ
ကိုစီညောရာကိုဝါသနာပါရပုံစံမျိုးနေပေါ်ထွက်တာပဲဗျအဲ့တော့ကြောင့်မလို့လူငယ်တွေဘယ်ပုံစံနဲ့ဆန္ဒထုတ်ပေါ်လာပြီဖြစ်နေပါစေကျွန်တော်တို့တွေလည်းအားပေးဖို့ဆင်းနေမယ်ဝင်းရံမှုဆင်းနေမယ်အဲ့နောက်တစ်ချက်အနေနဲ့ရှိတာကတော့ဘာလဲဆိုတော့အခုဆိုလို့ရှိရင်အဲ့အင်မတန်ကောင်းတဲ့ပုံစံတစ်ခုကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့ကျွန်တော်စပါခဲ့တဲ
ူတီပြီးတော့လှုပ်ရှားကြတယ်။အဲ့ဒီတော့ခေါင်းဆောင်ဆိုတဲ့ပုံကိုယ်တွေကိုထိမ့်သိမ်းခံလိုက်ရပြီဆိုလို့ရှိရင်ကျွန်တော်တို့လှုပ်ရှားမှုတွေကအကုန်လုံးအင်အားရောကျသွားတာတွေကိုကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့အခုဒီ generation Z ပေါ့နော် Gen Z ဒီလူငယ်တွေပေါ့နော်သူတို့တွေလောက်ကန်ဆောင်ရွက်တဲ့ဟာမှာကြတော့အစုအဖွဲ့လိုက်တာဝန်ယူတယ်အစုအဖွဲ့လိုက်ခေါင်းဆောင်တယ်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီလှုပ်ရှားမှုကြီးမှာဘယ်သူကခေါင်းဆောင်ဆိုတာမရှိဘူးအဲ့တော့ဘယ်သူကမှလည်းတက်ကက်ထားပြီးတော့ဖမ်းစရာမရှိသလိုလူငယ်တွေကသူ့အစုအဖွဲ့လိုက်သူ့အစုအဖွဲ့လိုက်သူတို့ရဲ့ဒီစူးစီးထားတဲ့သူတို့အင်အားတွေနဲ့သူတို့ဆန္ဒထုတ်ပေါ်ကြတာဖြစ်တဲ့အတွက်ကြောင့်မလို့အင်မတန်ခေါင်းနဲ့စုပေါင်းခေါင်းဆောင်မှုဆိုတဲ့ဘာလို့လဲပေါ်ထုတ်ပေးလိုက်နိုင်လဲအဲ့ဒါကဟိုကျွန်တော်တို့ဒီရေခင်းတစ်ခုတည်းမဟုတ်ပါဘူး။နောင်ကျွန်တော်တို့နိုင်ငံရဲ့အနာဂတ်အတွက်ပါအင်မတန်ကောင်းတဲ့လမ်းစဉ်လေးတစ်ခုဆိုတာအဲ့ဒါမျိုးလေးတော့ကျွန်တော်မြင်ရတယ်။အဲ့တော့ကြောင့်မလို့ဂျန်စီတွေကိုအားပေးပါတယ်။ကျွန်တော်တို့ကနောက်မှလည်းအများနဲ့ရှိတယ်။ခင်ဗျားတို့နဲ့တူတူလည်းရှိတယ်။ရှေ့မှရင်ဆိုင်ရမယ်ဆိုလည်းကျွန်တော်တို့ရှိတယ်။ဟုတ်ကဲ့ပါ။ကျေးဇူးပါ။ဆိုတော့ကျေးဇူးတင်ပါတယ်ခင်ဗျာ။ No, yeah, no, yeah. No, yeah.